ဖះကိုစီမီလေးလှူတယ်ဖះကိုတေချာရှိခိုးတယ်ပူဇော်တယ်ကမ္မထန်လေးနေ့စဉ်နိုင်ဝဲလောက်ထိုင်တယ်အသေးဖွဲလေးလို့ထင်အောင်ထင်မယ်နေ့စဉ်စွန်တစွန်လောင်းတယ်အသေးဖွဲလို့ထင်အောင်ထင်မယ်သို့တော့အဲ့ဒီလှုပ်တဲ့ကုသိုလ်ကောင်းမှုတွေဟာကိုစီမရောက်ဖဲနဲ့ပျောက်ပြတ်သွားမယ်လို့အထင်မသေးနဲ့တဲ့ဥဒ္ဒပိနုနိပါတေနဥဒ္ဒကုံဘောပိပုရတိမိုးရေပေါက်လေးဟာတစ်ဆက်တစ်ဆက်ကြာပြီမယ်လို့အိုးကြီးဟာပြည့်သွားနိုင်တယ်အဲ့ဒါလို့ပဲတိရောပုရတိပုံညာတထောကံထောကံပြီးအားစေတယ်ကုသိုလ်ကောင်းမှုဆိုတနေ့နည်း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 လေးလှုပ်အောင်နောက်ကြလို့ရှိရင်ကုသိုလ်ကောင်းမှုတွေပြည့်သွားတယ်လို့သူဆိုတယ်ဟောဒီဆုံးမစကားလေးတွေဟာလူတွေမှာခွန်အားကိုဖြစ်စေတတ်တယ်